ပရိသတ်များအားလုံးပဲမင်္ဂလာပါခြင်းအခုတခါတင်ဆက်ပေးသွားမှာကတော့စုပြည့်စုံတော်စာပေကမိုဘိုင်းထုတ်ပေးထားပြီးဇလန်းကိုမာတီပန်းတော်ကြီးဗကြီးစာတီရေစက်ဖန်တီးပေးထားသောလောင်စာသိမ်း၍ငိမ့်တော်မီနှင့်မိတောင်တစ္ဆာဆောက်ကလေးတွေကမှမိတောင်တစ္ဆာဆိုတဲ့ပြုတ်ပြဇလန်းလေးကိုတင်ဆက်ပေးကြပါရခြင်းမဆာခင်မှာကျမတို့ရဲ့လက်တက်ရန်ကုန်မီဒီယာတို့ channel လေးကို subscribe လေးလုပ်သွားပေးခဲ့ကြပါအောင်ခြင်းအမြင့်ကုန်းတဲ့တက်ကိုထင်မော်ကြော်ကြားရခြင်းကအကြောင်းမဲ့တော့ဖြစ်မည်မဟုတ်ပါကြီးအကျဉ်းစရဏကြောင့်လည်းဖြစ်နိုင်၏ရှမ်းသာကြွယ်ဝမှုကြောင့်လည်းဖြစ်နိုင်ပါ၏တစ္ဆကပါပိယတစ္ဆကပါပိယသည်တထေးတကြွယ်မျိုးရိုးတွေကမဟုတ်သည့်တိုင်ဘာယနတိပြည်မှာတော့အတော်အသည့်နေနိုင်စားနိုင်သည့်အတန်းစားတွေကပင်ဖြစ်ပါ၏သူမ၌မြောင်မြောင်လှစွာသောဆွေမျိုးနှင့်မိဘပူပါတို့ချီပုရိသတို့နှစ်သက်ဆွမ်းမဲ့စေလောက်ပြီးတင့်တယ်သည့်အစင်းယူပါကလည်းချီအသက်အရွယ်ကလည်းငရွယ်နူးနယ်ပြီးအလှသွေးကလည်းကျွဲစားခါရဝါဒအိမ်အောင်သားမွေးမြူမည်ဆိုပါကစုံဖက်ခြင်းသည်တတိတကြွယ်ကုံတဲ့ပွဲစားတွေကဒုနှစ်တည်းတကယ်ချိနေပါ၏တိစကလေးအတွက်လက်ဆောင်စင်ထစင်စားလေးဟဲ့ဟဲ့သူမတော့လေသူမကပရဘိုတို့ပြောနေကြသည်နိဗ္ဗာန်ကိုသာလွန်စွာစိတ်ဝင်စား၏အတိဒုက္ခတွေကိုလည်းမျက်မြင်ကိုယ်တွင်အိုမှုနာမှုသေမှုဟုသောလက္ခဏာကြီးသုံးပါး၏ထိတ်လန့်တုန်လှုပ်ဖွယ်ရာများကိုလည်းမြင်နေတွေ့နေရလေတော့ထိုဒုက္ခတွေကြောင့်ပဲလူအပေါင်းတို့တောကပိတွေဝါမျက်ရည်တွင်တလိမ့်လိမ့်ပြိုစင်းရတာကိုလည်းကြုံဆုံခဲ့ရဘူးပြီထို့သောဒုက္ခအပေါင်းမှာကင်းဝေးလွမြောက်စေရန်ကိုသာစိတ်စောတန်လေ၏ထို့ကြောင့်လည်းသူမသည်ခြေကပရဘိုတို့အကျင့်ဖြင့်နိဗ္ဗာန်ကိုရအောင်ချမည်ဟုဆုံးဖြတ်လိုက်သည်နိဗ္ဗာန်သည်အင်းငြိမ်ချမ်းသာစလည်းဖြစ်၏အိုဘေးနာပြီးသေဘေးတို့မကြည့်ဘူး၍သူမတည်ထားတဲ့ဖြင့်ထိုအသည့်ဖြစ်ပင်နိဗ္ဗာန်ကိုတော့နိဗ္ဗာန်ငါလိုချင်တာနိဗ္ဗာန်သူမအမှန်တကယ်လိုချင်ပါ၏ရေငုပ်မီးလုံးတုံးကုံဆက်ခက်အကျင့်မြတ်နေရနိဗ္ဗာန်တည်ဆိုပဲနိဗ္ဗာန်ဒီသာငါအလိုချင်ဆုံးအရာထိုဆုံးဖြတ်ခြင်းနဲ့အတူဘာယနတိမြို့တော်အစွန်အပြားတုတ်တန်၏အဝင်အဝတွင်တစ်ခတ်တဲကြောင်ဆောက်လုပ်လျက်ပရဘိုတို့ဝစားစင်ရင်သည့်အတိုင်းအဝိဖြူကိုဝဆင်လေရေငုံမီးလုံးတုံးကုံဆက်ကအကျင့်မြတ်နေရနိဗ္ဗာန်တည်ဟုသောပရဘိုဆရာကြီးတို့၏အဆိုမဲ့အတိုင်းတစ္ဆကပါပိယကတတဝေမသိမ်းလိုက်နာကျင့်ဆောင်လေတော့သည်တစ္ဆကပါပိယရေအောက်မှနိဗ္ဗာန်ရောက်ကြောင်းအကျင့်ကိုကျင့်နေတဲ့ဟိထူးရဟိတော်ရဲကပန်းတွေကူးလာတဲ့ဟိငါတို့ရဲ့အရှင်မတစ္ဆကပါပိယကိုပူဇော်ကြဟုတ်တယ်ပူဇော်ကြဟိသူ့ရဲ့အကျင့်မြတ်ကိုငါတို့ချီးမြှောက်ကြစို့နမောတစ္ဆကပါပိယနမောတစ္ဆကပါပိယကထိုအကျင့်အလုံးစုံကိုရှေ့ကပရဘိုဆရာကြီးတို့ထက်ထူးကဲစွာကျင့်ကြံလာခဲ့ရာတနေ့တော့ထေမောကြောကြားဘာယနတိပြည်သူပြည်သားတို့၏ကိုယ်ွယ်ကြည်ကပ်ခြင်းကိုခံယူလာရတော့သည့်အထည်ပင်ဖြစ်လာပါတော့၏ဒီဒါနာကြောင့်သင်တို့လည်းချမ်းသာကြပါစေနမောတစ္ဆကပါပိယနမောတစ္ဆကပါပိယနမောတစ္ဆကပါပိယအရွယ်ကလည်းငယ်ငယ်နုနုမဆူမကြုံမနှိမ့်မမြဲဝင်းပါမျက်နာလေးဖြင့်တန်ချင်းဖြူပွေသောခြုံလာဝတ်စုံကိုတေချာကြားနာကြဝေယုံထား၏အလူခံဖန်ခွက်ကလေးကိုလက်မှာကိုင်းကတစ်ဖက်မှလည်းတပြေခတ်တို့ဝေဝေစီအောင်ထိုးဆိုင်ထားသည့်အိုးကိုလည်းလက်ဝါးပေါ်တင်လို့အင်္ဂရိတိတ်ကတီးကျင်လှစွာဖြင့်နက်ကညာလေးတစ်ပါးလိုလှတဲ့ပရပူမလေးပါလားသူမသည်ဘာယနတိမြို့၏နမများပေါ်လှည့်လည်သွားလာရင်တအိမ်ဝင်တအိမ်ထွက်စွန်းအလိုငါလည်းကပစ္စည်းလေးပါးမှတခုခုရရင်အလိုခံလို့နေပေသည်ပရဘိုတို့၏အကျင့်ကိုကျင့်ကြံအားထုတ်ပြီးဆိုကြတဲ့ကထိုအမည်နာမ၏နောက်ကဝိသေသတကုသည်ဘွယ်တူးကွန်တူတပွဲထိုက်၍တူလာ၏တည်တော့တစ္ဆကပါပိယပရဘိုမဟူ၍ဖြစ်လာလေတော့၏တစ္ဆကပါပိယရက်တော်မူပါအောင်ဗျာရက်တော်မူပါအောင်တစ္ဆကသည်ထိုအတန်ကြောင့်ရောက်ရနေရလေး၌ခြေစုံကိုရက်လိုက်တော့၏မျက်လွှာချထားရမှအသာကြည့်မိတော့တကြွတူ၏တိုက်ချိန်မှရက်မိလျက်သာတကြွပုံနာကြီးအနီးသို့မရောက်မီလေးမှာပင်မျက်လွှာကိုပြန်ပေးပြီးအင်္ဂရိဖြစ်နေလိုက်သည်အလူခံခွက်ကလေးကလည်းခြေသို့တိုးရင်ပုံနာကြီးအတွက်အသည့်အနေထားကိုပြုတ်ပေးထားလိုက်ပုံနာကြီးကတစ္ဆကပရဘုမ၏အလူခံခွက်ကလေးတဲ့သို့အတပြာငွေစတချို့ကိုထည့်လိုက်ပြီးမှနှုတ်မှလဲနမောတစ္ဆကပါပိယနမောတစ္ဆကပါပိယဟူ၍ဥညွန်လည်းအယိုသေးပေးကဂါရဝပြုလိုက်ပြန်ပါ၏ပရဘုမ၏တူတူဖွားဖွားစုပေးတံကိုတော့အပြင်းပြင်းမကြားရကြီးသို့တော့တင်ပုံနာကြီးယခုကဲ့သို့လူတန်းရခြင်းကြောင့်အသက်ရှင်ခြင်းအနာမဲ့ခြင်းဥစ္စာပစ္စည်းများစတဲ့တံပိုးတိုးပါပြီ
အစုံဘဝနောင်ကာလ၌ရေငုံမီလုံးတုံးကုန်ဖဲကအကျင့်မြတ်ပရမတ်တို့ဖြင့်နတ်ရဲ့နိဗ္ဗာန်သို့ဆက်ရောက်နိုင်ပါစေတည်းသစ္စကပါပိယပေးသောစုမြတ်အတိုင်းအကျွန်ုပ်သည်ပြည့်စုံရပါလို၏ဟု၍ပြောပြီးနောက်သို့ရိုသေကျွန်းစွာဆုတ်ခါသွားလေသည်ရမလာလမနှစ်တို့ပင်ကူးပြောင်းလာခဲ့လေပြီတစ်နှစ်နှစ်နှစ်သုံးလေးနှစ်ရှာနေသည်ကတော့နိဗ္ဗာန်ပဲဖြစ်ပါ၏တို့ပါတော့လဲယနေ့ထိပင်နိဗ္ဗာန်ဟူသည်ဖြူသလားမဲသလားမဆိုထားနှင့်ဝိတိဝါဒပင်မတိချရသေးပြီဒါတော့တစ္ဆကသူမသည်ရင်ကျန်းလာပါသည်ဟုအများကသမုတ်ခြင်းနှင့်ကြည်ညိုခြင်းနှင့်ကိုးကွယ်ခံရသည်ကိုပင်မိမိကိုယ်ကိုမိမိလောကံပါဤလောဟူ၍ပင်စဉ်းစားမိလာသည်ဒီအတိုင်းနေလိုကတော့ပြင်မဖြစ်ချေတော့ဘူးယူဆကမိမိအတွက်နေတစဉ်လှတစဉ်ထွက်ပေါ်လာမည်နေကိုမျှော်လင့်မိတော့သည်ကျင်ထဲမှာကိလေသာမကောင်းဆိုးတွေချင်နေကြသည်ထိုကိလေသာကိုခန်းချောက်စေရန်ဟုရည်တမ်းပြီးမိဘုံကြီးလေးပုံအလယ်၌ထိုင်၍မိခင်ရသည်ကလည်းအခါကအစာအာဟာရကိုသုံးဆွဲခြင်းကကိလေသာတရားပွားခြင်းအကြောင်းကိုယူဆကအစားအစာကိုဖျက်တောက်သောအကျင့်တို့ကိုလည်းအလီလီကျင့်ခဲ့ရပါပြီကြာရင်တော့ဖြင့်နိဗ္ဗာန်ကိုမရခဲ့မတွေ့ခဲ့ရပဲခန္ဓာပြတ်လို့တိပဲဝင်ရန်သာချီတော်သည်တကားဟူ၍လဲရင်၌ကိန်းဝင်လာခဲ့၏ထိုကိန်းဝင်လာခဲ့သည့်အတွေ့တို့ကြောင့်ငါသည်ဆရာကောင်းကိုတော့စေခဲ့ရတော်မူဟုစိတ်နှလုံးတုံးကြောင့်ဆုံးဖြတ်လိုက်ရကြသည်တကားတဏ္ဍနဲ့မှသူမ၏အလိုဆန္ဒပြေဝစေဖို့အကြောင်းတစ်ခုဖြစ်လာသည်သူမသည်ထွက်ပြူစာနေကိုရှင်ခိုးရန်အတွက်တစ်ခက်တန်ကြောင်ကလေးထဲမှအပြင်ထွက်လာ၏ဒီတွင်သူမကဲ့သို့ပင်အချစ်လောကထဲမှတွန်းလင်းတောက်ပစွာထွက်ပေါ်လာသောနေမင်းကိုအာယုံပြုရှင်ခိုးဥခိုင်နေသောရသေးတစ်ပါးကိုတွေ့မြင်လိုက်ရလေ၏ရင်ငတ်တော့ရေတွင်းထဲကျဆိုတဲ့ကဲ့သို့အားကိုးလိုသောစိတ်ကဖြင့်အထူးအထိတ်သို့ရောက်ချီသွားတော့၏သူမအသွေးစိတ်တွင်လည်းဤသို့ဖြစ်ရလေတော့သည်ဤသူကငါတဲ့အမှန်တကူကြီးသောသူဖြစ်လိမ့်မည်ငါဒီကတုတ်တန်၏အနီး၌နေခြင်းသူကအံ့ဖွယ်တဲ့ထူးကဲလာပေစွာဤချင်းရတဲ့၌နိဗ္ဗာန်သည်ဧကန်ရှိစင်စစ်ရှိပေလိမ့်မည်ဤရဲ့ချင်းကငါချင်းခုချိခဲ့ရလျင်ကောင်းလေစားတကားထိုအတွင်းနှင့်အတူသစ္စကသည်ရသေးချီရာတုတ်တန်အလဲတဲကြောင်ကလေးအပားသို့ဝင်ရောက်သွားခဲ့၏ထို့နောက်ရိုသေစွာထိုင်နေရချင်းကို၏ရသေးသည်ပရပူမအားစကားပြောဖို့နေသာသာငဲဆောင်၍ပင်မကြည့်နှစ်ရက်မြောက်သောနေ့တွင်လည်းချိန်ဒီရတိုင်းပြုပြန်၏သုံးရက်မြောက်သောနေ့တွင်တော့ပရပူမချင်းကိုအပြီးသွားလေအောင်လောက်ဟုသောစကားတကုန်းကိုစိုးဖော်ရသည်ဖြင့်ပရပူမအတွက်အာရဝန္တာလုံးစွာဖြစ်ရလေတော့၏လေးရက်မြောက်သောနေ့၌ထို့ထက်အနှဲငယ်ဖို့သောတခွန်းစားနှစ်ခွန်းစားသောစကားကိုဆိုလေနှမတင့်ကိုကြည့်ရတာစုံကံလိုပင်ပန်းနေရောလားတင့်ကိုကြည့်ရတာဆွေကြီးမျိုးကြီးတွေကပုံစံပဲတစ္ဆကပါပိယာကတော့ဘာတကုန်းမှပြန်မပြောဖြစ်ခဲ့တိတ်ဆိတ်သာနေလျက်ရသေး၏ဝိမပမျက်နာကိုသာတွင်ငင်းငယ်ကြည့်ရှုရင်းမှအတွေးနယ်ကျမိတော့၏ငါရက်မြောက်သောနေ့မှာတော့စကားအတော်တန်ပြောပြီးဆွေးနွေးဖြစ်ခဲ့ကြ၏ရှင်ကိုအပြီးပြန်အထွက်မှာတော့ရသေးသည်သူ၏လက်ကိုစန့်ထုတ်ပြီးပရပူမ၏ကြောပြင်းအိမ်ထက်ကစံနယ်စားတို့ကိုဖိသက်ချရင်ရှင်နှမတင်လိုချင်တဲ့နိဗ္ဗာန်ဆိုတာမကြခင်တင်တွေ့ရပါတော့မယ်ငါရင်တွေတုံလိုက်တာဘာကြောင့်ရတော့မသိထိုအချင်းရသေးရာကြောကိုင်းထွက်ကားလိုက်ရဲကရင်တွေတရိတ်တိတ်ကုန်ခဲ့ရပြီကောအချင်းရသေးဟူ၍သာပြညတ်အခေါ်ပြည့်တမုတ်အပ်သည်ပုရိသအပြင်တီးကြီးလိုက်ခြင်းကခိုင်မာတီးကြီးလှကြည့်ရဟုသောတစ္ဆက၏နှလုံးသားတကားကိုရိုက်ချိုးပစ်လိုက်ချေပြီ။အိုးငါဘလို့ဖြစ်တာပါလဲ။သူ့ကိုပဲမြင်အောင်နေမိတယ်။သူ့ရဲ့ကြည်သူ့ရဲ့ပြုံးတစ္ဆကရင်၌ဖတ်တာတန်းစံပြင်းလေပြီ။ယနေ့သည်နောက်ဆုံးအခွင့်အလမ်းတစ်ခုဖြစ်သည်မနှက်ပြန်တွင်စောင့်မျှော်နေကြမည်ရွှေပရိန်တဲ့မိတ်ဆွေတို့နှင့်အသက်ပြတစ်ထောင်ထုတ်ကသူမျက်စိထဲတွင်တဝဲဝဲပြေလှဲ့လဲနေအကယ်၍များအောင်မြင်ခဲ့လည်းရင်သူ့အတွက်စုပ်ရောလက်ပါတွဲ၍ဝင်သည်ကိန်းဆိုင်သည့်ဘက်မှဖြစ်သည်ထို့ကြောင့်သူ့အဖို့ယနေ့မှာပဲနောက်ဆုံးသောအခွင့်အရေးတရအဖြစ်နှင့်အစွမ်းကုန်စူးစမ်းရပေတော်မူဤသို့သည်နှင့်စူးစမ်းရမည်ဆိုတော့လွန်ခဲ့သော9ရက်ကအဖြစ်သည်အမရစရာဖြစ်ရပြန်တော်သည်ထိုနေ့ကဗာယာနတီတစ်မြို့လုံးရိုးရာနတ်တို့ဟာအမဲသားငါအရက်တို့ဖြင့်ရစ်ပူဇော်သောပွဲတစ်ပင်ကျင်းပနေခြင်းဖြစ်ပါသည်အပြော့တကအပျော်ဆုံးချိန်မှုပျော်လိုက်ကြစို့ဟိဟုတ်ပါဗျာဟုတ်ပါရွှေပရိန်တဲ့လူငယ်တစုကားတို့ဖြင့်ရိုးရာနတ်တို့ကိုလည်းအရက်အမဲသားငါတို့ဖြင့်ပူဇော်မိမိကိုယ်၌လည်းမြို့၏တစ်ခုသောနေရာတွင်မန်တက်ဆောက်လုပ်လည်းရဲ့တောက်စားပျော်ပါကြလေသည်အလုံးထဲမှာတော့သူ့ကိုပညာရှိရွှေပရိန်တဲ့အပြင်လူသည်များ၏သူ့ကိုယ်၌လည်းအများတကာတို့တဲ့ပရိန်ပညာ၌ပူကဲပူတော်နေသည်မဟုတ်ပါလားသို့သောသူသည်
တည်တရက်တောက်သုံးခြင်းကိုလည်းလွန်စွာနှစ်သက်ခုံပင်သူလည်းဖြစ်လေသည်ကဲပျော်ပါပါတောက်ကြစားကြပါစို့ရောင်းရင်းတို့တောက်နိုင်သလောက်တောက်စားကျင်သလောက်စားကြဟေဒီတွင်ပရိသတ်တဦးသည်အရက်ခွက်ကိုတောက်ရန်ယူလိုက်ပြီးမှခွက်ထဲမှအနှဲငယ်သောအရက်ကိုငဲ့ဆောင်စွန့်ပစ်လိုက်ပြီးပါဇက်မှလည်းနမောတစ္ဆကပါပြီးရာပညာရှိကျွယ်ပရိန်သည်ထိုစကားကိုကြားလည်းရင်တအော်ဖြစ်လျက်မှာတငယ်ချင်းမိုက်မဲလေစားတကဤပရမူမကိုရှင်ကိုချင်းကမထိုင်ပညာရှိကျွယ်ပရိန်တဲ့ပြောသောစကားကိုအခြားသောပရိန်တဲ့တို့လုံးဝလက်မခံပေထိုမြမကအထိတ်တလက်ပင်ဖြစ်၍သွားကြသည်အာတငယ်ချင်းဒီလိုမပြောပါနဲ့သင်ငရဲကြီးပါလိမ့်မယ်ပညာနဲ့ရင်အတာနေစမ်းမှာတငယ်ချင်းရာသင်နှင့်အကျွန်ုပ်ဥစ္စာတထောင်ကြီးအလောင်းအစားလုပ်မလားသင်တို့ရဲ့တစ္ဆကပါပိယာကို9 ရက်အတွင်းအရက်အိုးရွက်ပြီးဒီကိုလာစေရမယ်ဟာမဖြစ်နိုင်ပါဘူးကွာလောင်းမယ်ကွာလောင်းကွာထို့သူအလောင်းစားဖြစ်ပြီးနောက်နေ့မှာတော့ပညာရှိရွှေပရိန်တဲ့ကသူ၏လူဝိတောင်ကိုရွှတ်ပုံချလျက်တက်ခောက်ရည်ဆိုသောအစင်တန်စာတို့ဖြင့်ရသွေးအတွင်ဖန်ဆင်းလိုက်တော့သည်ဟဲ့ထို့နောက်အခြားသောတစ်ဖက်မှတုတ်တန်ရင်အလဲသို့ဝင်ကတက်ခက်တဲချောင်းကိုအမြန်ဆောင်၏ဒါဆိုတော်တော်အစဉ်ပြေလောက်ပါရဲ့ထိုနေ့ကပရပူမသည်ဗယနတိမြို့တွင်သို့ဆုံးအလုံးကဝင်းနေချိန်ဖြစ်တဲ့ဖြင့်ပညာရှိရွှေပရိန်တဲ့အတွက်အခွင့်အလမ်းတွေရရှိနေပေသည်နောက်နေ့မှာတော့ပရပူမအတွက်ပညာရှိရွှေပရိန်တဲ့ကနိဗ္ဗာန်ကိုညွှန်ပြနိုင်စွမ်းသောဇံရယသိတိတဥပမာဖြစ်ခဲ့ရပါတော့သည်ခုံနေသောခြင်းအစုံကြောင့်ကြောက်ရွံ့ထိတ်လန့်မိသည်ကအမှန်ဖြစ်ပါ၏သို့သောကျညိုတရာစိတ်ကြောင့်တွေးဆုံဖူးမြော်လိုစိတ်ကတော့ရှိနေသေးချေထို့ကြောင့်လည်းသစ္စကပရပူမသည်ယသိအား6 ရက်မြောက်တွေးဆုံဖူးမြော်လိုက်ပါ၏အခေါ်စကားတစ်ခုဆန်လာတဲ့လို့ချွန်းပဝန်းလန့်နေသည့်ယသိ၏မျက်ဝန်းတစ်စုံကြောင့်ပရပူမ၏ရင်ခုန်မှုနှုံးသည်မြန်လာစွာဖြစ်ရ၏မိမိရင်ခုန်တန်ကိုပင်မိမိနားနှင့်ကြားနေရပြန်ပါပြီရှင်နှမမြို့ရင်းကတချင်းတန်နှင့်တိမုတ်တန်တို့ကြားရသည်ဘာကြောင့်များရှိသနည်းတစ္ဆကသည်ယသိအားမဝင်ရဲစွာကြည်လျက်မှာအရှင်ဘုရားမသိပါလားဖေဟာဘာယနတိမှာပွဲလန်းသဖြင့်တဲခင်းကျင်းပနေခြင်းဖြစ်ပါ၏ယခုကြားနေရသည့်တိမုတ်တန်တို့ကထိုသဖြင့်အခမ်းအနားမှဖြစ်ပါ၏ယသိသည်အဝေးကိုကြည့်ကျူငေးမောနေရမှာတစ္ဆကပရပူမအားငုံ၍ဆူဆူဆိုင်ဆိုင်ကြည့်လိုက်ပြန်ပါ၏နှစ်ဦးသာစူးနှင့်စွာအကြည့်ချင်းဆုံးဖြစ်ကြပြန်၏ထိုအကြည့်ကိုဥစွာချောင်ပယ်ရသူကတစ္ဆကပါပိယာတာဖြစ်ရပြီးယသိတံမှာကြားရမည့်စကားကိုတော့ငန်းလင်းမိသည်သာရှင်နှမတင်းသည်ရက်မြများကြားမှာအာဟာရကိုမိဝဲသုံးဆောင်ပါသည်နီအချင်းဖေယာ4 ရက်လွန်မှမိဝဲသုံးဆောင်ပါသည်ဖေယာအချင်းဖေယာကဘယ်နှရက်လွန်မှသုံးဆောင်ပါသလဲဖေယာရှင်နှမအကျုံတို့သည်9 ရက်လွန်မြောက်မှသာမိဝဲသုံးဆောင်ပါသည်ရှင်နှမပရပူယဟန်ပြုသည်မှာဘယ်နှဝါကြည့်ပါပြီလဲအချင်းဖေယာ12 ဝါကြည့်ပါပြီအချင်းဖေယာကဘယ်နှဝါရပါပြီလဲဖေယာရှင်နှမအကျုံတို့က6 ဝါပဲရကြည့်ပါသေးသည်ရှင်နှမတက်မှာကနိမ့်ပယ်ကိုမြင်နိုင်တွေ့နိုင်တဲ့တကူတတိတွေရှိနေပါပြီလားအချင်းဖေယာမကြည့်သေးပါအချင်းဖေယာမှာကိုရောအမေးဖြေတို့ဖြင့်နှစ်ဦးသားအချင်းအတန်လင့်သွား၏ယသိလက်အစုံသည်ရိုသေကျိုးနုံသွားပြီးကြောက်ကလေးထိုင်နေသောတစ္ဆကား၏ပကုံးသားနှစ်ဖက်ပေါ်သို့ရောက်ချီသွားခဲ့လေပြီထို့နောက်စုပ်ကန်ဆွဲထူလိုက်တစ္ဆကပါပိရလည်းအလိုက်တဲ့ပင်ထားလိုက်လာသည်ချင်းနှမတစ္ဆကနိဗ္ဗာန်ဆိုတာဖြူသလားမဲသလားအကျုံတို့လည်းမသိပါဘူးငါတို့မှာကနိဗ္ဗာန်အရသာလည်းမသိကာမအရသာလည်းမကြည့်တကယ်တော့ငါတို့မှာဆင်းရဲခြင်းကသာအပြည့်ရှိခြင်းဒီကနေ့ကစပြီးငါတို့လူအပေါင်းတို့ရဲ့အမှုကျင့်ကိုသာကျင့်ကြပါစို့ရဲ့ငါသည်လူထွက်ပါတော့မည်ငါ၌မိဘအမွေနှစ်တွေမြောင်များစွာချေပါ၏ထို့ရကပရပူမသည်လည်းရသေးရာညံနိုးလာသောအကြည်တို့ပြေကြည့်လည်းရဲ့ဒါဆိုအကျုံနှုတ်လည်းလူထွက်ပါတော့မည်တစ္ဆကသည်ပြောရင်းမှကိုအတန်ငန်ရသေးဘက်သို့ညွှန်လျက်မှရသေးကိုလည်းစစ်စစ်ငုံငုကြည့်ကြမိတော့သည်ကြည်စမ်းပါအောင်နုထားတော့ပြပြစင်းစင်းယောက်ျားပြပြသားသားပြောစရာအပြစ်ဆိုလို့ဘာတစ်ခုမျှမကြည့်ပါလားဟုအတွေ့စိတ်နဲ့စိုက်ကြည့်နေကြမှာပဲယတိကတစ္ဆကပရပူမအားရင်ခွင်အတွင်းသို့ဆွဲတွင်လိုက်လေသည်တစ္ဆကမမြင်နိုင်မတွေ့နိုင်သောအပြုံးတို့ဖြင့်ဝေစာပွားစည်းနေသောရွှေပရင်သေး၏မျက်နှာကိုတော့သူမှမြင်နိုင်တွေ့နိုင်ခြင်းကမကြည့်တော့ကြတကားကိလေသာသည်ဟုသောအနုတရဓာတ်ကိုမခွာလာပဲနိဗ္ဗာန်ကိုမှလိုချင်တက်မှန်လာစွာခြာပွေနေခဲ့သူတစ္ဆကပရပူမအားရွှေပရင်သေး၏မာယာထောင်ကြောင်း၌တားကောင်တပွဲတက်ဆင်းကြရောက်ခဲ့ရလေကြပြီအယောင်ဆောင်ယသိပညာကြီးရွှေပရင်သေးကတစ္ဆကဖက်တွယ်ထားရမှပြန်ခွာလိုက်သည်ထို့နောက်အသင့်ဆောင်ထားသောတေရီနှစ်ခွက်ကိုတစ်ခွက်အာယူပြီးတစ္ဆကအားလှမ်းပေးလိုက်ကျန်တစ်ခွက်ကိုတော့သူ့လက်ဝဲ၌ထားကြည့်ကဲနှမအချက်ကလေးလက်ကုပ်တရာနိဗ္ဗာန်ကိုအသာထားလိုက်တော့လက်တကန်းကနိဗ္ဗာန်လေးကိုပဲဒုနှစ်ယောက်အတူသွားကြစို့ရဲ့ထို့သို့ပြောအပြီးမှာတော့ဗျိုင်းသူပင်
အရက်နှစ်ခွက်ကိုကုံစင်အောင်တောက်ချလိုက်ပါတော့သည်တင်းနောက်ဝယ်မှာတော့ထိုညကရသေး၏တက်ခက်တဲကြောင်ကလေးမှာပင်နှစ်ဦးသားတေးရီမှုမှုဖြင့်အိတ်ဆက်ကြ၏နောက်နေမှာတော့ရသေး၏အဝိတန်စာနှင့်ပရပူမ၏အဝိတန်စာတို့ကိုလှပစမ်းကြဲသည့်လူတို့၏အဝိတန်စာတို့ဖြင့်လဲလှယ်ဝစ်စင်လိုက်ကြတော့သည်တစ္ဆကအအတွက်အမွှေးနှံသာပန်းမှန်တို့ကိုပန်းစေလျက်အလားပဆုံးဖြစ်အောင်ပြုပြင်လိုက်မိမိကိုယ်၌လည်းတက်တက်ရက်ရက်ဖြစ်အောင်ပြင်ဆင်လိုက်လှရဲ့လားမောင်ရဲ့တစ္ဆကကိုကြည့်ပါဦးလှပါဗျာလှပါပြီဒီလိုဆိုတော့သူတို့နှစ်ဦးသည်တကယ်လူငယ်လူရွယ်လေးတွေလိုဖြစ်သွားကြတော့သည်ဒီတွင်ချူပရင်တွေကတဲချောင်းကလေးအနီးကျုံတဲ့၌ထိုးဝက်ထားသည့်တေရီအိုးကိုဆွဲထုတ်သည်ထို့နောက်တစ္ဆကပါပြီးရဘက်သို့လှည့်ကကဲရှင်နှမမဲတစ္ဆကရေရှင်မောင်ကြီးချူပရင်တဲ့ဘာယာနတီမြို့ဘက်သို့လှည့်မြော်ကြည့်တို့လည်းမရဘာယာနတီမြို့တဲ့ပြောဆိုဖြင့်ပညာချူပရင်တွေကတေရီအိုးကိုပကုံးထက်သို့တင်လိုက်တို့ရကတစ္ဆကသည်ပြတလဲပြီးပရင်တဲ့ထံမှတေရီအိုးကိုအတင်းလှမ်းယူလိုက်ပြီးမောင်ကြီးသာခြေကသွားပါကျမမဲတစ္ဆကတေရီအိုးကိုရွက်ပြီးမောင်ကြီးနောက်တော်ဘာကလိုက်ခဲ့ပါမယ်လိမ္မာလိုက်တဲ့မောင်ကြီးရဲ့မယားမဲတစ္ဆကရဲ့ပညာကြီးချွေပရင်တဲ့ရီကျင်းနဲ့စွာသောအပြုံးကြီးနောက်ွယ်မှာတိုဝက်ချက်ကိုတော့ပြီးတစ္ဆကတယောက်မတိချကြီးဘာယာနတီမြို့တော်ဤဗလီနတ်စာပူဇော်ပွဲနှင့်ပျော်ပွဲကျင်ပွဲများကကြက်ပြန်မကြစီကားလည်းရဲ့ချင်းနေပေသည်ဘာယာနတီတစ်မျိုးလုံးကြီးမြို့သူမြို့သားတို့ကသူတို့တက်ကြွသမျှသောအတတ်ပညာမျိုးစုံတို့ဖြင့်အနေနဲ့အရရမှရောက်လာကြသောပရိသတ်များကိုတင်ဆက်ဖျော်ဖြေနေကြပေ၏ပညာကြီးကျွေပရင်တဲ့နှင့်တစ္ဆကပါပိယာတို့သည်လည်းအများသူငါတို့နှင့်ရောနှောလည်းရဲ့ပျော်ပွဲကျင်ပွဲကျင်းပရာနေရာအနှံ့လိုက်လံကြည့်ကြရင်းဖြင့်မနက်တန်းဆောင်ခြေသို့ရောက်လာကြလေ၏ထိုမနက်သည်ကပညာကြီးကျွေပရင်တဲ့နှင့်သူ၏သူငယ်ချင်းတစုအလောင်းစားသဘောဖြင့်တစ္ဆကပါပိယာကို9ရက်အတွင်းအရက်အိုးကိုရွက်ပြီးခေါ်ဆောင်လာမည်ဟုသောဂတိကဝဖြင့်လောင်းကျဲတက်ကချင်းဆိုထားသည့်မနက်ဖြစ်လေသည်မဟုတ်ပါလောပညာချွေပရင်တဲ့နှင့်တစ္ဆကပရဘူမပါလားတငယ်ချင်းတို့ရေငါတို့ပညာချွေပရင်တဲ့နှင့်အလောင်းစားလှုပ်ထားတဲ့ကိစ္စမှာငါတို့ဘက်ကချုံးခဲ့ပြီးတငယ်ချင်းတို့ဘာကြောင့်လဲတငယ်ချင်းဟိုမလေးဟာမယုံနိုင်ကြပါလားတငယ်ချင်းတို့ဒီမိမလူလိမ္မာငါတို့တစ်မျိုးလုံးကတော့သူ့ကိုတစ္ဆကပရဘူမဆိုပြီးလေးစားလိုက်ရတာရေငုံမီးလုံးတုံးကုံဇက်ခက်အကျင့်မြတ်နရနိဗ္ဗာန်တဲ့ဆိုသလိုတကယ်ထူးထူးကဲကဲကျင့်ဆောင်နေသူလို့ထင်မိပေတယ်ဒီမိမလူလိမ္မာမိမယုတ်ပညာကြီးကျွေပရင်တွေကလည်းပရမုံမတစ်ပြက်လဲမတစ္ဆကနဲ့တွဲလဲရဲ့အောင်မြင်သူအပြုံးပြီးမန်တန်ရှိမှဖျက်ချောက်သွားလေကလန်လန်တို့အယောင်ဒီနောက်ဝယ်မှာတော့အလောင်းစားကြုံသည်တူးသောကျွေပရင်တွေကဂဲတလုံးကိုကောက်ကင်လိုက်ပြီးကဲကွာတစ္ဆကပါပိယာဥကောင်ထံမှရွက်ထားသည့်တေရီဦးမှာခဲမှန်ပြီးအစိတ်စိတ်ခွဲကတေရီအရက်များကတစ္ဆကတကောလုံးကြွဆိုလေတေရီဦးခွဲသွားပြီမောင်ကြီးဒါမင်းပေါ်လျော့တာပဲမဲတစ္ဆကတကယ်ဆိုဒီတေရီဦးကိုမင်းတေချာဂယုဆိုင်ရမှာဘာကြောင့်လဲမင်းသိလားဘာဖြစ်ရမှမသိတော့မဲတစ္ဆကတွေဝေငေးကြည့်နေမိသည်မင်းနဲ့ငါအကျဉ်လည်းမရဖြစ်တာသူ့ကိုအကြောင်းခံဖြစ်တာမဟုတ်ပေဘူးလားလာခဲ့မင်းသိပေါ်လျော့တဲ့မိန်းမအိုးနားရမောင်ကြီးရဲ့မဲတစ္ဆကပြောပြရစီရောတော်မင်းဘာမှစင်ကြင်မပေးလေနဲ့ငါစိတ်တူလာရင်တိတက်ပိုနာမယ်နော်မဲတစ္ဆကလူစီကားရအရက်တို့နဲ့တစ္ဆကပရဘူမ၏တရင်စကားတို့ကစင်ကန်းစင်ကပြန့်နှံ့လေတော့သည်ဟေးတစ္ဆကပရဘူမလည်းတို့စီစွန်းအလို့ငါဝင်မလာတာအတော်တောင်ကြာသွားပြီနော်ဟဲ့နင်ဒီပရဘူမအကြောင်းမသိသေးဘူးလားမသိရပါဘူးတော့ဘာဖြစ်လို့လဲငါတို့ဗယာနတီမြို့လေကရှပရိန်တဲ့တယောက်နဲ့ညားသွားပြီလေအလိုတော်ငါတို့ကတော့သူ့ပါရမီကူညီဖြစ်မယ်ဆိုပြီးလှူဒန်းလိုက်ရတာတကယ်တော့ဒီကောင်မဟန်ဆောင်နေတဲ့အယုဒ္ဓမာမပဲဟုတ်ပါဒီရချိန်မှာတစ္ဆကပါပိယာသည်တေရီအိုးကိုလက်မှာပိုက်ပြီးဇေတန်းထဲမှပြက်ပြီးတေရီအရက်ရောင်သောစိုင်တဲများစီသို့တက်ချောင်းလန်းလာသည်စိတ်ထဲတွင်မှာတော့ငေါမောင်ကြီးလိုချင်တဲ့တေရီဝယ်ပြီးနံမြန်ပြန်မှာတော်ကြာရွှေစိတ်တော်ညှိုးမှဆိုးရတယ်ငါမလဲအခုမှလင်းတော်မောင်တောက်ဖို့အရက်ဝယ်ရတာနဲ့ပြူစုရတာနဲ့ငါရဲ့ဥတီချက်တွေရေရချက်တွေဘယ်ရောက်ကုန်ပါလဲရွယ်တာကနိဗ္ဗာန်သွားနေရတာကတစ်တင်းကုတ်ဆိုသလိုဖြစ်နေပါပေါ့လားဘယ်တတ်နိုင်ပါမလဲလေငါကသူ့ကိုချစ်ခဲ့မိပြီကိုသူ့ကိုပြူစုနေရတာလဲငါအတွက်ချမ်းသာခြင်းတစ်စိတ်တစ်ပိုင်းနိဗ္ဗာန်ပါပဲလေတစ္ဆကပါပိယာကသူ့အတွင်းနဲ့တူတစ်တင်းကုတ်ထဲမှာထွက်ပြီးဈေးလမ်းမအတိုင်းဖြတ်ချောက်လာခဲ့စဉ်ဟေးဟိုမှာတစ္ဆကပါပိယာဆိုတဲ့ပရဘူမတွေ့လားသူ့လင်တောက်ဖို့အရက်ဝယ်ပြီးပြန်လာတာဟုတ်တယ်လူလိမ်မကြက်တီရုပ်တယ်ဈေးထဲကမောင်းထုတ်ဟဟ
ဟုတ်တယ်ပြစ်ဟာကဲဟာအိုးအမလေးတစ်စက်ကပါပြီးရကြောက်ကြောက်လန့်လန့်နဲ့ပဲအကျိုးကြားလမ်းများတဲ့ဝင်လူလုံးပြောက်ပြေးခဲ့ရလေသည်တနေရာရောက်ပြန်တော့မင်းတစ်စက်ကပရပူမမင်းဘလို့ဖြစ်အိုးဟင်းကျွန်ုပ်သွားပြရစီမဟုတ်ဘူးမင်းဘလို့ကြောင့်လူဝိကြောင့်ဖြစ်သွားရတာလဲရေငုံမီးလျုံတုံးခုံဆက်ခက်အကျင့်မြတ်ကိုမင်းဘာလို့မကျင့်တော့တာလဲဟင်းကျွန်ုပ်အမြန်သွားပြရစီတကြွယ်ပုံသားကြီးကျွန်ုပ်ကိုခွင့်ပြုပါတင်းလက်ထဲမှာလဲတေးရအရက်အိုးကြီးနဲ့ပါလားအလေးညာတွေနဲ့စွန့်ခံမဲ့အစားခုလိုအတောက်စားအပျော်ပါးနဲ့နေတာပိုကောင်းတာပေါ့လာငါနဲ့လိုက်ခဲ့ပါငါအိမ်မှာလဲအရက်ကောင်းတွေရှိပါတယ်တစ်ဆက်ကရဲ့အိုးမလိုက်ဘူးတင်းထင်းတယ်လို့မဟုတ်ဘူးပုံသားကြီးလှု့ကဲဟဲတစ်ဆက်ကပါပြီးရကသူမကြီးလက်ကိုစောင့်ယုံပြီးအလင်းအမြဲအိမ်ရောက်ပြေးခဲ့လေတစ်ဆက်ကပါပြီးရကမိမိဖြစ်ရဆိုတွေကိုတွေးရင်စိတ်ထိခိုက်ကြေကွဲစားပြီးခြံဝင်းတကားကိုအသာတွန်းဖွင့်ပြီးဝင်လိုက်သည်ငါသွားတာကြာပြီမောင်ကြီးငါ့ကိုစိတ်များဆိုးလေမလားပဲသူလိုချင်တဲ့အရက်တော့ပါလာပါရဲ့သူစိတ်ဆိုးရင်လဲငါတိခံပါမယ်လေငါကမောင်ကြီးကိုတိတ်ချစ်ရတာကိုတိခံရမှာပေါ့စေထားတော့အိမ်တကားကိုအသာတွန်းပြီးသူမဝင်လိုက်မဲတစ်စက်ကအမောင်ရိတ်ကြတော့အခန်းတနေရာမှာခေါ်တန်ကိုသူမတလေးတလန့်ကြားလိုက်ရသည်ရှင်မောင်ကြီးမင်းသွားတာကြားလားချီလားပြီးတော့မင်းကြည့်ရတာတခုခုဖြစ်လာပုံရတယ်အင်္ဂရိပြက်နေတယ်ဘာဖြစ်လာသလဲပြောစမ်းဟိုဘာမှမဖြစ်ပါဘူးမောင်ကြီးရဲ့ငါမယုံဘူးမဲတစ်စက်ကမောင်ကြီးစိတ်အနှောက်အယှက်ဖြစ်အောင်မဲတစ်စက်ကတက်ဘယ်တော့မှမလုပ်ပါဘူးမောင်ကြီးရဲ့ငါဝက်ခိုင်းတဲ့အရက်ရခဲ့လားရခဲ့ပါတယ်မောင်ကြီးရော့မောင်ကြီးအေးမင်းလည်းခဏထိုင်မအောင်ကွာတစ်စက်ကပါပြီးရကရွှေပရင်တဲ့ပြောသောနေရာတွင်အသာရိုးရိုးကလေးထိုင်နေရဲမှာပရင်တဲ့မျက်နှာကိုမော်ကြည့်မောင်ကြီးငါ့ကိုစိတ်ဆိုးနေတဲ့အထက်မှာရဲ့သူ့ပြောပုံဆိုပုံတွေကမမထထန်နဲ့အေးလေအဖြစ်မှန်တွေကိုသူကမသိလေတော့စိတ်ဆိုးမှာပေါ့လေသူ့ပေါ်မှာငါကပဲနားလဲပေးလိုက်ပါမယ်လေပညာကြီးကျွယ်ပရင်တဲ့နှုတ်ပြားမှအေးဆက်သောစကားများတလုံးချင်းလေးပင်ထွက်လာခဲ့၏မင်းတစ်စက်ကမင်းငါနဲ့မတွေ့ခင်တစ်စက်ကပရပူမဆိုတဲ့ဘဝကိုဘလို့ရွရချက်နဲ့ခံယူခဲ့တယ်လဲဘာဖြစ်ချင်လို့လဲဘာကိုလိုချင်လို့လဲငါ့ကိုပြောစမ်းကွာမဲတစ်ဆက်ကဒီအကြောင်းတွေကိုမပြောပြရစေနဲ့တော့တစ်ဆက်ကတောင်းပန်ပါတယ်မောင်ကြီးရဲ့မဲတစ်ဆက်ကဒီဘဝမှာလေမောင်ကြီးနဲ့သာအတူနေရရင်အားလုံးပြည့်စုံပါပြီကွယ်တခြားအကြောင်းတွေကိုမဲတစ်ဆက်ကတွေးလဲမတွေးချင်ဘူးတတိလည်းမရချင်တော့လို့မပြောပြရစေနဲ့တော့မောင်ကြီးရဲ့မင်းငါ့ကိုတကယ်ချစ်တာဟုတ်ရဲ့လားမင်းကြီးစရာလိုသေးလို့လားမောင်ကြီးရဲ့မဲတစ်ဆက်ကရဲ့ဘဝတစ်ခုလုံးမောင်ကြီးကိုပုံအပ်ခဲ့ပါပြီကွယ်ပညာကြီးကျွေပတိန်တွေကတေးရအရက်အိုးကိုကင်ပြီးမော်လိုက်ပြီးမှဒီမဲတစ်ဆက်ကရှင်းမောင်ကြီးငါကတော့တေးရဆိုတဲ့ဟောဒီအရက်ကိုတိတ်ကြိုက်တယ်ငါကြိုက်တယ်လို့မင်းလည်းကြိုက်နိုင်ပါမလားမဲတစ်ဆက်ကမင်းကလေးလေးအမြဲတမ်းတော့မတောက်ပြရစေနဲ့မောင်ကြီးရဲ့မဲတစ်ဆက်ကမောင်ကြီးပေါ်မှာကျူစင်ရမဲ့ဝတ္တရားတွေလင်းရင်သွားမှစိုးရင်လို့ပါမောင်ကြီးရဲ့ငါကလည်းမင်းကိုအမြဲမတိုက်ပါဘူးကွတခါတည်းရင်အပျော်ပေါ့ဒါနဲ့နေပါဦးမင်းကငါ့ကိုတိတ်ချစ်တယ်ဆိုတာမင်းဘဝလေးကိုပုံအပ်ယုံနဲ့ငါကယုံလိုက်ရတော့မှာလားမဲတစ်ဆက်ကမောင်ကြီးယုံမှုအတွက်ဘလို့များတက်တည်ပြရအောင်မလဲမောင်ကြီးရဲ့ပညာကြီးကျွေပရင်တဲ့ကအိုးထဲမှာတေးရအရက်ကိုမိမိရည်ချေပြပေါ်သို့အနှဲငယ်ချင်းတွန်းချလေငါရည်ချေပြမှကြတော့ရစ်ချွေရီတင်တောက်ပြတော့မဲတစ်ဆက်ကမထင်မှတ်သောမြင်ကွင်းကိုကြည့်ပြီးရင်တွင်းမှပေါ်လာသည့်ထိခိုက်လိုက်ပေါ်သောစိတ်တို့ကိုတည်ငြိမ်အောင်ထိန်းချုပ်လိုက်လေပြီမောင်ကြီးရဲ့တစ်ဆက်ကဆိုတဲ့နှမအပေါ်မှာရက်ဆက်လာပါလားကွာဟေ့မဲတစ်ဆက်ကဘလို့လဲမင်းအခုဒီရစ်ချွေရီကိုမတောက်နိုင်ဘူးမဟုတ်လားအတွေးစိတ်ကိုထွန်းပေါက်ဝင်လာသည့်အကြားအာယုံကြောင့်တစ်ဆက်ကအယောင်ယောင်အမှားမှာဖြင့်အော်မဟုတ်ပါဘူးမောင်ကြီးရဲ့နှမမဲတစ်ဆက်ကတောက်မှာပါမဲတစ်ဆက်ကဒီသူမရည်တွေ့လျက်တော့လက်ကလေးဖြင့်ချွေပရင်တဲ့ရည်ချေတာကိုဖွအတာကင်လိုက်ပြီးလက်ဝါးပြစ်ခံယူကတောက်လိုက်လေသည်မဲတစ်ဆက်ကအရက်အိုးကိုရင်ဝယ်ပိုက်ပြီးဈေးလက်မအတိုင်း6လမ်းလာလေ၏ဝယ်နေကြတေတင်းကုံအတွင်းဝင်ကသူမအလိုကြည့်သောတေးအရက်ကိုကြပြကြရဝယ်ယူလေရော့ဒီမှာတန်ကြီးအသက်ပြမိုးရတော့မှာပါလားအမြန်ပြန်လေမှပဲမောင်ကြီးငါ့ကိုမျှော်နေတော့မှာသူမတလန်းဝင်တလန်းထွက်နေလမ်းကျိုးလမ်းခွေအလီလေးကိုဖျက်ချောက်လာရင်ကောင်းကင်ပြင်ကိုတစ်ချက်မောကြည့်မိသည်ကောင်းကင်ပြင်တိမ်ဆိုင်တိမ်သားတို့ကြီးကပြိုတော့မရအောင်အတွေ့မဆုံးခင်မှာပဲမိုးကတတဲမဲမဲရွာလေပြီတစ်ချက်ကသူမကအသင့်ပါလာသည့်ထီဝိုင်းကလေးကိုဖွင့်ဆောင်လိုက်သည်ရင်ဝင်ပိုက်ထားသည့်အရက်အိုးကိုလည်းလဲမချိတ်ဆွဲလိုက်သည်ခဏအကြာတတဲမဲမဲရွာနေသောမိုးကိုလေကျန်းကပါထပ်မံအားကိုတိုက်ခိုက်ပေးလိုက်တော့မိုးရေစံများကမြားတပြေးနေအချိန်ပြင်းဖြင့်ပြတ်တန်းကျရောက်လေတော့၏လေရောမိုးပါဆိုတော့မဖြစ်သေးပါဘူးတနေရာမှာခဏတော့မိုးခိုလေးမှပဲ
တိစကတရောင်ဒီဝိုင်းလေးကိုကတ်သက်ဆိုင်ဆောင်ပြီးတက်သွက်ချောက်သောခြေလမ်းပြည့်အသင့်တွေ့ရသောဇရက်တဆောင်ပေါ်တက်ပြီးလေးကွယ်ရာအမောင်ရိပ်ကြသောနေရာတွင်ကပ်ပြီးမိုးကိုနေလိုက်၏အတော်ပဲဒီနေရာလေးကလေးလဲကွယ်တယ်ဟိုလူဒီလူလဲရုတ်တရက်ငါ့ကိုမမြင်နိုင်ဘူးအချိန်တည်းမှာပဲဇရက်တစ်ဖက်မှလူငယ်တစုကလည်းမိုးကိုရန်ဇရက်ပေါ်တက်လာခဲ့လေပြီကျုပ်တို့ဒီမိုးနဲ့ဆိုတာလာဝတီအရက်ကိုသွားဖို့အတော်ခက်ခဲမယ်ဗျလမ်းအခြေအနေကဒီမိုးရွာပုံမျိုးနဲ့ဆိုပြတ်သွားလောက်ပြီကဲဗျာမထူးပါဘူးပါလာတဲ့အရက်ကလေးတွေနဲ့ပဲအချမ်းပြေနှုတ်လိုက်ကြရအောင်ကောင်းပါဗျာကောင်းပါဒါနဲ့ကျုပ်တို့ပညာရှိချွေပရင်တယ်လည်းမတွေ့တာအတော်လေးကြာသွားပြီဗျအခုလိုအချိန်မှာဒီလူရှိနေရင်တိတ်ကောင်းပါဗျသူရှိနေရင်အလောင်းစားတစ်ခုခုတော့လုံးမိမှာတော်ပါဗျာဒီလူနဲ့အလောင်းစားလုပ်ရင်ကျုပ်တို့ပဲချုံးပါဒါကလည်းကျုပ်တို့တိစကားဆိုတဲ့လူလိမ္မာရဲ့အကျင့်စာရဏကိုအထင်ကျင်းပြီးလို့ပါဗျာအဲ့ဒါကြောင့်ပြောတာပေါ့ဗျလောက်တာကတော့နိုင်မလားလို့အလောင်းစားလုပ်လိုက်တာအသက်ပြားထောင်ထုတ်လဲပေးလိုက်ရတယ်ဟိုပရဘုံမအချောလာလေးလဲသူ့မယားလုံးလုံးဖြစ်သွားတော့တာပဲကျုပ်တော့ဒီပရဘုံမလေးကိုနှမျောလာတယ်ဗျာကျုပ်တော့ထင်မိတယ်ဗျဘာများတော့ပြောစမ်းမအောင်ဒီပရဘုံမလေးဟာနိဗ္ဗာန်ဆိုတဲ့အရာကိုလိုချင်လို့ဒီပရဘုံအကျင့်ကိုကျင့်နေတာတော့အမှန်ပဲဗျအဲ့ဒီမှာကျုပ်တို့ပညာရှိချွေပရင်တဲ့နဲ့ပေါင်းမိပြီးအလောင်းစားလုံးလိုက်မိကမှသူ့အကျင့်စာရဏတွေပြက်ပြီးချွေပရင်တဲ့ရဲ့မယားဘဝကိုလုံးလုံးရောက်သွားတော့တာပါပဲဗျာနေပါအောင်ဒီလူကတော့အဲ့ဒီတိစကပရဘုံမကိုတကယ်တားမက်မရမက်ပေါင်းမှာမို့လားကျုပ်တော့တွေ့ပြီးစိတ်ထဲမကောင်းဘူးဗျဘာကြောင့်တော့ပြောပါအောင်ကျုပ်တို့တွေအပြစ်တွေများတင့်နေလေရောလားခမများပြောတာကျုပ်နားမလဲဘူးချင်းပြောလေဗျာတိစကပရဘုံမရဲ့အကျင့်စာရဏတွေကိုကျုပ်တို့ဝိုင်းပြီးဖျက်ဆီးလိုက်တယ်လို့များဖြစ်နေလားလို့ဟာဘာဆိုင်တော့ဗျကျုပ်တို့ကတိစကပရဘုံမရဲ့ရေငုံမီးလုံတုံးခုံစက်ခတ်အကျင့်မြတ်နေရနိဗ္ဗာန်တဲဆိုတဲ့သူ့အကျင့်ကိုယုံလို့အသက်ပြားတစ်ထောင်ကိုပုံပြီးပရဘုံမကလောင်းလာလေဗျာဒီမိမကအထစ်အတွေ့ကာမဂုဏ်ကိုမလွန်ဆန်နိုင်လို့ဒီချွေပရင်တဲ့ရဲ့မယားဖြစ်သွားတာလေတကယ်တော့သူတို့အလုပ်လုပ်သွားတာဗျကျုပ်တို့နဲ့ဘာမှမဆိုင်ဘူးဗျငါမှားသွားပြီငါအကြီးမားဆုံးအမားကိုကျွလွန်မိပါပေါ့လားရက်ဆက်တယ်မောင်ကြီးရက်ဆက်တယ်ငါမှားသွားပြီမောင်ကြီးငါအပေါ်ရက်ဆက်တယ်သူ့ကိုယုံမိတာငါအမားငါဘဝငါဇရဏငါကိုကျင့်တရားငါယုံကြည်ချက်အားလုံးကိုသူ့ဖြည့်ဆည်းပြစ်တာငါသူ့စီမပြန်တော့ဘူးငါဘဝဟောင်းတစ္ဆကပရဘုံမဆိုတဲ့ဘဝဟောင်းကိုပြန်သွားမယ်တုတ်တန်လူသေးဆုံးဖြစ်တဲ့တုတ်တန်စီကိုပဲသွားတော့မယ်တစ္ဆကစိုးညစ်ကြေကွဲစွာဖြင့်တရက်ကိုကြောကိုင်းကြလေရင်မှာစိုးညစ်နာကြီးမှုမိမိဘဝတုံးကျုံမှုတို့ကိုပြန်ပြောင်းတည်ရပြီးမျက်ရည်စည်းကြောင်းများကပါးပြင်ပေါ်သို့မိုးဆက်မိုးပေါတို့နဲ့အပြိုင်ဖြန်းကြရလေပြီမောင်ကြီးရက်ဆက်တယ်မောင်ကြီးရက်ဆက်တယ်မောင်ကြီးငါဘဝတစ်ခုလုံးကိုအတပြတစ်ထောင်နဲ့လောင်းကြီးထက်ပြီးလဲရတယ်အခုငါအကျင့်ငါဇရဏငါဘဝဘာတွေဖြစ်ကုန်ပြီလဲတရေတော့ပြီးမူးနေတဲ့ဇရက်ပေါ်ကလူတွေလောက်မှငါကိုဘဝကိုမသိရပါလားအမှုသမားတွေလောက်တော့ငါမှအတူတရားတွေမကြည့်တော့ပါလားငါလိုချင်တဲ့နိဗ္ဗာန်ဘယ်မှာလဲနိဗ္ဗာန်သူရက်ဆက်တယ်မေ့ကျင်တယ်သူ့ကိုငါမေ့ကျင်တယ်သူ့ကိုငါမေ့ကျင်တယ်သူရက်ဆက်တယ်သူ့ကိုငါတစ်သက်လုံးငါမေ့ကျင်တယ်ပြစ္ဆာကသူမတင်ချိုင်ဝါကြည့်တိချောက်ပင်ကြီးကိုမိပြီးလဲမှာဆွဲထားသည့်တေရီအိုးပုံးကိုဖွင့်လိုက်သည်ပြီးမှသူမနှုတ်ခမ်းနှင့်တေရီအိုးကိုနှုတ်ခမ်းချင်းတက်ကမော်လိုက်မဲတိဆက်ကငါကတော့ဟောဒီတေရီဆိုတဲ့အရက်ကိုတိတ်ကြိုက်တဲ့ငါကြိုက်တယ်လို့မင်းလည်းကြိုက်နိုင်ပါမလားတဲ့မောင်ကြီးမဲတိဆက်ကကိုပြောခဲ့တာလေဟုတ်ပြီချင်းကြိုက်တယ်လို့ဟောဒီတေရီဆိုတဲ့အရက်ကိုတိဆက်ကအခုကြိုက်ပြလိုက်ပြီတော်ရဲ့မဲတိဆက်ကအခုဟောဒီတေရီကိုအသိမ်းပေါက်မတဲ့ကြိုက်လိုက်ပါပြီရှင်ရဲ့သူမအဝေးမိုးဆက်မိုးပေါက်များကြမှာမှုံဝဝမြင်နေရတော့တင်းချင်းအလဲမှာတက်ကုတ်ကလေးစီအာတင်းပြီးတရင်တရိုင်6လမ်းလာရင်ငါရဲ့တိစကပရဘုံမဆိုတဲ့ပွမ်းပွင့်ကလေးကျွလွန်သွားတဲ့ဒီနေရာလေးကိုငါရောက်လာရပြီအစားထိုးမရတဲ့ပွမ်းပွင့်ကလေးတွေဒီနေရာမှာသူ့ကြောင့်ကျွလွန်ခဲ့ရတယ်ထို့စဉ်ငါရဲ့တပည့်အိုးလေးတိစကပရဘုံမရဲ့အောင်တပည့်အိုးလေးဒါကအလိုကံကွယ်ဒီမှာကငါရဲ့ခြုံတယ်နဲ့ပရဘုံမအဝတ်တွေတိစကကသူပရဘုံမဘဝကဝိယုံများကိုမြင်နိုးလာစွာတရုတ်တည်းယူလိုက်ညာတော့လဲမမကျဲတော့အပိုင်းစာများအပြည့်လေးတွင်ပင်ပန်းဆွမြေကွက်ပြောက်သွားလေငါအကျင့်တွေငါရဲ့ဇရဏတွေဟာဟောဒီအဝတ်ဆွေးတွေလိုပဲကွက်ပြောက်ကုန်ပြီလားမုန်းတယ်သူ့ကိုငါမုန်းတယ်ခွင့်မလွတ်နိုင်အောင်သူ့ကိုငါမုန်းတယ်တိစကသူမသည်မိမိစိတ်၌
နှိမ့်ဆက်တတ်သောစိတ်အစဉ်ကိုတတိမူမီခြင်းမကြည့်တော့ပဲသူ၏တစ္ဆကပရဘောဘဝကလက်ပေါ်တင်ကဆူတောင်းပေးလေကြည့်သောအောင်တပြေအိုးလေးကိုလက်ဝါး၌အတတကြတင်ကသစ္စာပြုလေတော့၏ရွှေပရင်တဲ့ဖြစ်သောထိုသူသည်အကျွန်ုပ်အမြဲတမ်းထားအပ်သောအကျင့်ဇရဏအင်္ဂွေတိတ်ကအစာချိသူတို့ကိုမမွကြီးဖြစ်စည်းခဲ့ပါ၏ထိုသူ၏နေဆက်မှုတန်ကိုလည်းတကယ်ပင်တဲဟုပြန်ပြန်ခံစားရပါတော့ကြောင့်အကျွန်ုပ်မှန်သောသစ္စာကိုပြုပါတော့အံထိုသူ၏အထိုတိတ်သို့ရောက်သောဘဝ၏နေတဲ့နေ့တွင်လူအများအလယ်၌ဤသူဟာအချက်တစ်ခွဲအကျိုးနဲ့ဖြစ်စေခြင်းအမှုကိုစွမ်းဆောင်လုပ်နိုင်ရပါလို့၏ဘုဒ္ဓကျုံတန်ကြီးကတစ္ဆကား၏တစ္ဆာပြုခြင်းကိုကြံကြုံလာပြီးစွာဟူသောသဘောဖြင့်ကဘာမြေကြီးပင်တိတ်တိတ်တုံမြမြည်ဟီးသွားလေတော့၏ဟာဟိုချစ်မှာကျုပ်တို့ရဲ့ပညာရှိချပရင်တယ်ပါလားမိုးရဲလေတဲ့ဘယ်အကြောင်းကြောင့်အပြေးလွှားထက်လာပါလဲဟေးရောင်ရင်တို့ဘယ်သွားပြီးဘယ်ကပြန်လာကြတယ်လဲဗျကျုပ်တို့တာလာဝတီအရက်ကိုသွားမလို့ဗျမိုးကတအားရွာနေလေတော့လမ်းအခြေအနေမကောင်းမှန်းသိလို့ပြန်လာတာဗျဒါဆိုသွားရင်းလာရင်မက်တဆက်ကကိုများတွေးမိကြလေသလားလို့ဗျတရက်တဆောင်မှာကျုပ်တို့မိုးကုန်နေတော့တရက်အနောက်ဘက်ကနေအမျိုးသမီးငယ်တယောက်ကိုမိုးရေတဲ့ပြစ်ထက်သွားတာတော့တွေးလိုက်ရတဲ့ဗျဒါသူ့ဆောင်တဲ့အထိပဲမိုးရေထဲသွားတာတော့ထိကိုယူမသွားချဘူးဟုတ်တယ်ဒါတိစက်ကစောင်းထားတဲ့အထိပဲဗျသူဘယ်ဘက်ကိုသွားတယ်လဲငါ့ကိုပြောစမ်းမှာတငယ်ချင်းတို့ရဲ့သူတင်ញိုင်းကုန်းဘက်သွားမယ်ထင်တယ်ဗျတင်ញိုင်းကုန်းဟုတ်လားဟာဒါဆိုအမြန်လိုက်မှကျုပ်မက်တိစက်ကနောက်ကိုလိုက်မှပြတ်မှာမို့သွားမယ်ဗျကောင်းပါပြီဗျကောင်းပါပြီပညာရှိချက်ပရင်တွေကလူအပေါင်းပေါ်များအားနှုတ်ဆက်ပြီးအလင်းအမြန်ပြင်းပြစ်ထွက်လာခဲ့လေတင်ကြမြေပေါ်များကိုပင်ခြံခွဲမနေတော့ပဲအလင်းအမြန်ပြီးတစ်ချိန်ကမိမိဟန်ဆောင်ရသည့်ဘဝပြီးနေခဲ့သောတဲစီတို့အပြေးဝင်ရောက်ပြီးလှုံပါလေမောင်ကြီးမက်ဒီစကားကိုလိုက်ခေါ်တာလေတို့အတူအိမ်ပြန်ကြရအောင်မက်ဒီစကားမင်းပြန်ပါလေဟေးမက်ဒီစကားရေဟေးမက်ဒီစကားတဲ့အတွင်၌ကမြေသူမြကြည့်မနေတော့ပါချွေပရင်တွေကဟိုဒီအလင်းအမြန်ချပွေပါတော့လေသူတွေ့လို့တော့မက်ဒီစကားကိုမတွေ့ချရတော့ပါပြီချွတ်မြေပေါ်တင်ကြံရစ်တော်ခြေရာကိုကြည့်ပြီးစွကြောင်းရအတိုင်းချွေပရင်တွေကဆက်လိုက်ခဲ့ရမှာပစုံတစ်ခုကိုတွေးမိပြီးအထင်တလန့်ဖြစ်သွားလေသူသွားနေတာအကျင့်တော်တကက်သုံးယောဂီကြီးတွေချိတဲ့ဓမ္မဘီတကားပေါက်စီကိုသွားနေတာပါကလားဟေးမက်ဒီစကားမင်းကိုမောင်ကြီးပြန်လာခေါ်တာပြန်လာခဲ့ပါအဝေးသူလမ်းမြော်ကြည့်တော့လဲတစ္ဆကားရဲ့အရေးရောင်ကိုများမမြင်ရပဲတစေကောင်းကြီးများငုတ်တုတ်ထားနေသလိုမျိုးထင်မြင်ရသည့်ကြောက်တိုင်ကြီးများကိုသာနေရာအနှံ့ထိုးထိုးထောင်ထောင်မြင်နေရ၏ထိုနေရာတွေကဗမာပြည်တကားပေါက်ဟုလူအများကတည်ထားကြပေသည်ချွေပရင်တွေကမြေပေါ်ထင်ကြံရစ်သည့်ခြေရာကိုကြည့်ပြီးအပြေးလွှားလိုက်ခဲ့ရာကြောက်တိုင်ကြီးများကိုကြော်ပြီးချွတ်တော်အန်ကြီးများချစ်ရာသို့ရောက်ချီလို့လာလေ၏ထို့ချင်းမိမိနာအတွင်သို့လှိုင်ကောင်းတန်ပါပြီးကွဲအပ်ပြင်းချသည့်အတန်ကြီးတန်ကိုချွေပရင်တွေကြားလိုက်ရ၏အသည်မြည်သည့်အရာကိုချဝေရန်သည်အကျွန်ုပ်မင်္ဂလာတဦးကိုချဝေနေပါသည်ထိုမင်္ဂလေးကအသည်နှင့်မိတို့တော်ဆက်သည်အကျွန်ုပ်၏ဇနီးမယားဖြစ်ပါ၏ချွေပရင်တွေ၏အပြေအစုံမှာချွန့်ရည်ပြင်ကလှုပ်ရှားလာပြီးတရံတစ်ခုကချွန့်ပြင်ထဲမှာအပြင်သို့မုံမောက်ကြွတက်လာပြီးအပေါ်သို့ထိုးတက်လာသောအတရံကိုကြည့်လိုက်တော့ချွေပရင်တွေမြင်ရသောမြင်ကွင်းကမျက်နှာကြီးများတွက်ကတိတ်ဆုံမှုကြောင့်တကူလုံးသွေးများချင်းချင်းနေလျက်အထကိလမထခန္ဓာကိုယ်ကိုညှဉ်းပန်းခြင်းဖြင့်ချွတ်လွန်ပြင်းတဲ့နှက်ကကျင့်နေသည့်ပုဂ္ဂိုလ်တအုပ်ပေသည်ထို့သူကပင်အသင်၏ဇနီးမယားကိုတင်ဆိုလေသောကြောင့်အကျုံတို့ညွှန်ပြလိုက်မည်ဤလန်အတိုင်းသွားလောတင်ထိုမင်းကလေးကိုတွေ့ပါလိမ့်မည်အကျွန်ုပ်သူမကိုတွေ့ရမည်ဟုသောယောဂီကြီးစကားကြောင့်အကျွန်ုပ်ဝမ်းမြောက်ဝမ်းသာဖြစ်ပါ၏အကျွန်ုပ်စကားကိုသုံးအောင်နားထောင်ပါလောအတင်ထိုမင်းကလေးကိုတွေ့ရတော့လဲထိုမင်းကလေးကတင်နောက်သို့ပြန်လိုက်တော့မည်မဟုတ်ပါအကျွန်ုပ်ရအောင်ပြန်ခေါ်မည်အတင်ယောဂင်ကြီးအကျွန်ုပ်သူ့ကိုယခုခေါ်ဆောင်ခြင်းကလင်းဝတ်တရားချက်ချင်းမြစ်တာအပြည့်ပြည့်ကျွေးစုလို့ကျွေးမြည်ဟုသောဆုံးဖြတ်ချက်ဖြင့်ခေါ်ဆောင်ခြင်းမြင်ဖြစ်သည်ထို့ကြောင့်ကျွန်ုပ်နောက်သို့သူပြန်လည်လိုက်ပါလာမည်သာဖြစ်ပါသည်ဖခင်ကြီးအကျွန်ုပ်ဆိုရစကားမချေတော့ပါဖခင်ကြီးကချွန်းလွန်ပြင်အောင်ဝင်ရောက်ပြောက်ကွယ်သွားလေရွှေပရင်တွေကချစ်ဆက်ချောက်လာပြီးတစ္ဆကနံကြီးကိုတဖဝခေါ်ပြီးကပြီမဲတစ္ဆကမောင်ကြီးနဲ့ပြန်လိုက်ခဲ့ပါမင်းနဲ့မောင်ကြီးတိတပံတက်ဆက်ဆုံးပျော်ပျော်ချွင်ချွင်နေကြမယ်ပြန်လိုက်ခဲ့ပါအော်ရင်ခေါ်ရင်ပြေချပရင်တွေကတစ်ဖက်သို့လှမ်းမြော်ကြည့်လိုက်တော့ကြောက်တောင်ကြီးတစ်ခုလုံးကိုထွန်းထူထားသည့်မြမဥကောင်းကြီး၏ပုံရုပ်ထုကြီးနှင့်၎င်းရုပ်ထုကြီးစီကိုတက်ရောက်ရာကြောက်လေကားထက်များကအစီရင်၏ရွှေပရင်တွေကလည်းထိုမှတပံမြင်ရသည့်ကြောက်လေကားထက်များအတိုင်းအပြေးတက်ခဲ့၏
ကျောင်းလေကားတဲ့များအတိုင်းအရက်ရည်တကောင်လေးကတထစ်ပြီးတက်ထစ်လင်းကြလာပြီးချွေပရင်တဲ့ရည်ချေတောင်းနာမှရက်တန့်သွားလေဒါငါတစ်ဆက်ကကိုတည်ရဝက်ခိုင်းလိုက်တဲ့ငါရဲ့တည်ရတကောင်လေးပါလားမဲတစ်ဆက်ကကြီးမောင်ကြီးလိုက်လာခဲ့တဲ့မဲတစ်ဆက်ကနဲ့မောင်ကြီးဘာယာနေတီကိုအတူပြန်မယ်မခွဲမကွာတို့အတူနေကြမယ်ချွေပရင်တဲ့ကအရက်ရည်တကောင်လေးလင်းကြလာတော့ကျောင်းလေတွေကများအတိုင်းအတက်တဲ့ရောအပြည့်တက်သွားခဲ့လေမဲတစ်ဆက်ကကြောက်ကြမ်းပြင်မှာလဲကျနေသည့်တစ်ဆက်ကထံသို့ချွေပရင်တဲ့ကအပြေးသွားကပွေ့ယူပြီးနှုတ်မှလဲမဲတစ်ဆက်ကမင်းကိုမောင်ကြီးဘာယာနေတီကိုပြန်ခေါ်သွားမယ်မောင်ကြီးနဲ့ပြန်လိုက်ခဲ့ရမယ်နော်ချွေပရင်တဲ့ကတစ်ဆက်ကကိုလှုပ်ကခေါ်သည်အတန်ကြာမှအားရင်ချင်းနေစွာပြီးပွင့်လာတော့မြဝန်းကချွေပရင်တဲ့အားစူးစူးဆိုင်တစ်ချက်ကြည့်ပြီးကျမချင်းစီဘလို့မှလိုက်နိုင်မယ်မထင်တော့ပါဘူးရှင်အစုံတိုင်းစကားကိုအာယူပြောရင်မှပြေလျော့ကကြာသွားတော့ပဝါပြူတစားနဲ့ချွေပရင်တဲ့ရင်ခွဲ၌တစ်ဆက်ကပါပိရာဟုသောသူမ၏ခနာကိုကဝိညာဉ်မဲ့စွာကြံရင်လေတစ်ဆက်ကမင်းတစ်ဆက်ကရဲ့မောင်ကြီးတစ်ချိန်ကမင်းပေါ်ရက်ဆက်ခဲ့တာမှန်ပေမဲ့အခုဒီစိတ်တွေမကြည့်တော့ပါဘူးကွယ်မင်းပေါ်အမြင်တွေကြည်လင်ပြီးဒီဘောမှာအတူမကွဲမကွာအကျဉ်းသားတွေနဲ့အတူနေဖို့ဆုံးဖြတ်ပြီးကမှမင်းကမကြည့်တော့လေခြင်းနှမရဲ့မချစ်မနစ်သက်သူနဲ့အတူနေရချင်းတည်လဲဒုက္ခချစ်ခင်နှစ်သက်တော်သူနဲ့ကြွေကွင်းရခြင်းတည်လဲဒုက္ခမဲသစ္စကကြီးမောင်ကြီးရင်မဒုက္ခမီးတွေတောက်ပြီးအတိအကျဘဝနဲ့ထားခဲ့ပြီလားသစ္စကရဲ့ချွေပရင်တွေကဝိညာဉ်မဲ့နေသောသစ္စက၏ခန္ဓာကိုယ်လေးကိုပွေ့ယူပြီးမြမဥကောင်းရုပ်ထုကြီးပေါ်သို့ကြောက်လေကားတဲ့များအတိုင်းတက်လာခဲ့ပြီးအမြင့်ဆုံးနေရာမြမဥကောင်းကြီးအပေါ်၌သစ္စက၏အလောင်းကိုပွေထားပြီးအဆက်မပြတ်ရွာသွန်းနေသောမိုးဆက်မိုးပေါက်တို့ကြားရောက်ရာကောင်းကင်ပြင်ကျဲကြီးကိုမော်ကြီးလျက်မှသစ္စာပြုလေအကျွန်ုပ်သည်ဤလူပုံဌာန၏အိုခြင်းစင်ရဲ့နာခြင်းစင်ရဲ့တေခြင်းစင်ရဲ့နှင့်တကွာဒုက္ခအပေါင်းတွတ်သိမ့်မွန်းကျက်နေသည့်သဘောမှာအိုခြင်းကင်းရာနာခြင်းကင်းရာတေခြင်းကင်းရာသည်ဟုသောသဘောတဘာဝဓမ္မသစ္စာတရားတို့အားလွယ်ကူသောအသိဉာဏ်ဖြင့်ရပါလို၏ထိုရကြည့်သောသစ္စာဉာဏ်အမြင်ဖြင့်တတဝါအပေါင်းအားလည်းတဏှာဝဲဩဃမှလွတ်မြောက်ရာသို့အကျင့်တရားဖြင့်လမ်းမှန်သို့ပြနိုင်သူဖြစ်ရပါလို၏သူတောင်းတန်ဆုံးသည်နှင့်တုံကပဲ့တယ်ရည်သွားသည့်မိုးထစ်ချုံတန်ကြီးကဓမ္မဥကောင်းရုပ်ထုကြီးပင်တက်ခါလှုပ်ရမ်းသွားလေ၏ပြည်သက်များချင်းအကြောင်းအရာလေးကတော့ဒီလောက်ပါပဲချင်းဒီလိုစိတ်ဝင်စားစရာရုပ်ပြဇာတ်လမ်းတွေကိုနားဆင်ဖို့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပေးပါအောင်ချင်းနောက်တဲ့အကြောင်းအရာအသက်တွေကိုတင်လိုက်အမြဲနားဆင်နိုင်ဖို့အတွက်လည်းဘေးနားက notification ကောင်းလောင်းလေးကိုမနှိပ်ရသေးရင်နှိပ်သွားပေးခဲ့ဖို့မေတ္တာရက်ခံအပ်ပါရဲ့ချင်း